အဲ့လိုဒီပြည်သက်ကိုဘယ်မှာတော့ဖြောပြပြကြင်စချင်းလေးတစ်ပုံးနဲ့အကြောင်းအဲ့အဲ့အကြောင်းလေးကိုပြပြလို့ပါအဲ့ဘယ်မှာတော့စချင်းလေးရတော့ကျွန်တော် promo စချင်းလေးနဲ့ပေါ့နော်ကျွန်တော်ဒါပြည်သက်ဒီမှာပါပြည်သက်ပဲနော်ဟိုဒီ promo စချင်းလေးနဲ့ကျွန်တော်ကြော်ချေပေးစင်ပါတယ်အဆင်ပြေပါเตียวเจ็งซอกูยังแน่กะไลค์คาโพลวนเลยโลตะปัดแต่ชะตวยกูเมนเลตีเดบโกพึ่งเปียวบ่จำนี่รอตูอะเตียตวามาซอนี่โลตะปัดแต่ชะตวยกูเปียวปยารอเมโดงาเมโมเจควยอาบ่โจซารอมาเวงาบักกะจะทวาบิตุมาฉิตุยาบิเรโอทุกข์เวอะเตรี่กวยบวากะเต็งๆซูบาเรคูรอเลมาบามามาแทนไนเงงาเมมอดรียาลอลอฟงลิซัดโตเลฟงไลกามาอาบูเรกวยเมโลวีซีผิดนี่เรแบล็คลิสต์แทมะเทวาเนนอกเสพเพียงเลมะปูเนมาเวกาฉิตโตเมตะพะตะฉิหาคัดลีจินซะมะเปียนเมงโกล้วนเนเยအသေးကကွယ်အရင်ငါနဲ့တွေ့ပေးဆက်ရင်ချစ်ချင်းဒါမုန်းကြီးရဲ့ဖြစ်ချင်းငါနဲ့ကိုမေ့ပြရအောင်လဲအိတ်ဆေးတွေတောင်ပြီးအိမ်နေလဲအချက်ကစေးထက်ပြင်ခံစားရခက်လေရင်ချစ်ချင်းဒါမုန်းကြီးရဲ့ဖြစ်ချင်းမင်းရဲ့ခံမင်းရဲ့ပါတဲ့နေ့မှာနန်းဝင်ရခြင်းနာမင်းရဲ့နာမင်းရဲ့ပါချစ်သူဖြစ်ခွင့်ပေးပါလားမင်းမျက်လုံးမင်းမျက်ခုံးပြောင်းလေးတိုင်းမှာရှုံခဏတားလေးစစ်သူဖြစ်ခွင့်ပေးမင်းရဲ့ခံမင်းရဲ့ပါတဲ့နေ့မှာနန်းဝင်ရခြင်းနာမင်းရဲ့နာမင်းရဲ့ပါစစ်သူဖြစ်ခွင့်ပေးပါလားမင်းမျက်လုံးမင်းမျက်ခုံးမင်းရဲ့ပြောင်းလေးတိုင်းမှာရှုံခဏတားလေးစစ်သူဖြစ်ခွင့်ပေးပါဦးငါမင်းကိုချစ်ခွေရဖို့ကြိုးစားတော့မှာပဲငါဘက်ကနောက်ကျသွားပြီသူ့မှာချစ်သူရပြီတဲ့အိုဒုက္ခပဲအသေးရွယ်ခွေဘဝကတိတ်တိတ်ဆိုးပါတယ်အခုတော့လေနိုင်ငယ်ငါမင်းကိုသတိရလုံးလို့ဖုန်းလေးဆက်တော့လေဖုန်းလိုင်းကမအားဘူးရဲ့ခွင့်မြဲလို့ VC ဖြစ်နေတယ် Black list ထဲမထည့်ပါနဲ့နောက်ဆက်ဖြစ်ရင်လည်းမပူနဲ့ငါဝေးကချစ်တော့မေတခါတည်းချစ်ဟာခက်လေခြင်းဆက်မပြတ်မင်းကိုလွမ်းနေရင်အသေးကကွဲအဲ့ရင်ငါနဲ့တွေ့ပေးဆက်ရင်ချစ်ချင်းဒါမုန်းကြီးရဲ့ဖြစ်ချင်းငါနဲ့ကိုမေ့ပြရအောင်လဲအိတ်ဆေးတွေတောက်ပြီးအိမ်နေလဲအချက်ကစေးထက်ပြင်ခံစားရခက်လေခြင်းချစ်ချင်းဒါမုန်းကြီးရဲ့ဖြစ်ချင်းမင်းရဲ့ခံမင်းရဲ့ပါတဲ့နေ့မှာနန်းဝင်ရခြင်းနာမင်းရဲ့နာမင်းရဲ့ပါချစ်သူဖြစ်ခွင့်ပေးပါလားမင်းမျက်လုံးမင်းမျက်ခုံးမင်းရဲ့ပြောင်းလေးတိုင်းမှာရှုံခဏတားလေဖြစ်ခွင့်ပေးမင်းရဲ့ခံမင်းရဲ့ပါတဲ့နေ့မှာနန်းဝင်ရခြင်းနာမင်းရဲ့နာမင်းရဲ့ပါချစ်သူဖြစ်ခွင့်ပေးပါလားမင်းမျက်လုံးမင်းမျက်ခုံးမင်းရဲ့ပြောင်းလေးတိုင်းမှာရှုံခဏတားလေးချစ်သူဖြစ်ခွင့်ပေးပါဦနာတော့ကောင်းပါရဲ့ brother လေးမင်းတို့ကပြည့်တဲ့ကြီးလေအခုလိုပြန်နေနားဆင်လာရတဲ့တို့ဒီနေ့နေ့တည်းနဲ့ပြောလိုက်ပါနော်ဟိုဒီတချင်းကိုရေးတဲ့အကြောင်းရင်းလေးပါလေရှိတော့ပြောပြပါဦးဒီတချင်းကကျွန်တော်ပေါ့နော်ဟို16နှစ်လောက်ပါ16နှစ်လောက်ပါဟိုပေါ့နော်အမလေးတယောက်ပေါ့နော်ဒီလိုပဲစိတ်ကစားတဲ့အရွယ်ဆိုတော့ live မှာပေါ့နော်အဲ့တော့ဟိုဒီဖုန်းလေးပါတိတ်ဟောင်းဖြစ်သေးတယ်စားဖို့စားဖို့လည်းဖြစ်တာရေးလာဖို့လည်းဖြစ်ဆိုတော့ကွာစားလေးတ냐လုံးရေးပြီးတော့လာဟောပို့မယ်အာသူနဲ့ဘာနာတွေ့မယ်ပေါ့နော်ဒီပြန် promo လုပ်မယ်ဖွင့်ပြောမယ်ဆိုပြီးတော့ရေးအောင်ရှိသေးတယ်အဲ့ပထမကျွန်တော်ဒီတိုင်းမှန်တော့ဟိုဥမာရေးတာမရှိဘူးလားအဲ့ကျွန်တော်အဲ့သွားပေးတော့မယ်ဖွင့်ပြောတော့မယ်ဆိုတာမှအဲ့ဒီတော့သွားတော့မှအမှခါတန်းတိုးတာအာသူဘဲင်းနေပေါ့နော်အာပါလို့အာခိုင်မယ်ပေါ့နော်ဒါတော့ပင်းချိုးခံတယ်မနေ့ဘာသာသွားပြီးတော့ propose လုပ်လိုက်ရင်
တွေးခံရမှာတွေးခံမှာဖြစ်လို့ကြောင်းအနောက်ဆုံးအဝေးရပါတော့เนาะဒီလိုပဲချစ်လိုက်ပါတယ်အဲဒါကြောင့်ဒီအဲကျွန်တော်ဒီ2016လောက်ရောက်တော့ဒီခြင်းလေးကိုကျွန်တော်ကပါတော့ဟိုဒီလိုမျိုးဒီဖာလို့ခြင်းလေးကိုစဉ်းစားတဲ့အခါမှာအဲဒီကစဉ်းစားတဲ့အခါမှာကျွန်တော်အကြောင်းကိုပြန်တွေးတဲ့အခါမှာဒီຢာလေးရတယ်ဒါမှတရားတစ်ခုဆိုတော့အဲဒါကြောင့်ဟိုဒီလိုပြောမယ်အမ်းမတရားလေးပြန်ရေးဖြစ်လိုက်ပါအော်ကိုကကော်မလေးကိုတယောက်ကိုဘယ်လိုပြောမလဲ။သုံးဝင်ဆိုင်ဆိုလို့သုံးဝင်ဆိုင်လေးဝင်ဆိုင်လာ။အဲ့မို့ဆိုလည်းမရှိဘူး။ကားမှလည်းသုံးဝင်ဆိုင်ကြီးကဖြစ်ဘူးဗျာ။အဲ့ဘူးတော့အဲ့မို့မကြောက်ဘူးလား။အဲ့ငါးခံလာတဲ့လို့ဆိုလို့ရှိရင်ကျွန်တော်ရေးပေးရတယ်။အဲ့လိုပါမလား။ဟိုချို့ကားရိုက်ကြရတယ်။ကျွန်တော်တော်တော်များများကျွန်တော်စကိုရိုင်းဆိုတဲ့အချင်းတွေဆိုကျွန်တော်ရေးချင်တာဆိုတဲ့အချင်းတွေဆိုလို့ရှိရင်တော့ကိုပိုင်ခံစားချက်များစားတယ်ပေါ့နော်။